ဒီနေ့ရတော့ကျွန်တော် review လားလို့ပြောရင်လည်းမဟုတ်ပါဘူး။ဒါဆိုရင် unboxing လားဆိုတော့လည်းမဟုတ်ပြန်ဘူးဗျ။ဒါဆိုပါလေ။တုံးပွင့်ဆိုင်အချစ်ဇလန်းလို့ပြောရင်လူတိုင်းနဲ့စိတ်မဲမထင်ဘူးဗျ။ဟုတ်ကဲ့မင်္ဂလာပါဒီနေ့ရတော့ကျွန်တော် review လားလို့ပြောရင်လည်းမဟုတ်ပါဘူးဒါဆိုရင် unboxing လားဆိုတော့လည်းမဟုတ်ပြန်ဘူးဗျဒါဆိုပါလေတုံးပွင့်ဆိုင်အချစ်ဇလန်းလို့ပြောရင်လူတိုင်းနဲ့စိတ်မဲမထင်ဘူးဗျကျွန်တော်တို့ကအရင်တော့ကတော့ကျွန်တော်တို့ကအမေပေးစားတဲ့လူကိုပဲယူရတာဒီအနေအထားတစ်ခုကနေပြီးတော့အခုတော့ကျွန်တော်တို့ရွေးချယ်လို့ရတဲ့အနေအထားတစ်ခုနဲ့ကြုံရပြီဆိုတော့ဒါလည်းပျော်စရာကောင်းတဲ့အရာတစ်ခုပဲဗျကဲစုံစည်းနေအောင်များပြားလာတယ်ကျွန်တော်တို့ power station brand နေတဲ့ကမှကျွန်တော်တို့ရွေးချယ်ရခက်ခဲတဲ့အနေအထားတစ်ခုမှာချိန်ခွင်နဲ့ချိန်ပြီးရောင်းမယ်ဆိုလို့ရှိရင်10တန်းတန်းပဲဖြစ်ဖြစ်တန်း20တန်းပဲဖြစ်ဖြစ်ရတဲ့ဈေးကအတူတူပါပဲဒါဆိုရင်မတူတာတွေကဘာတွေလဲပါဝါစတေးရှင်းဘရန်းနေတဲမှာမှခုတုံးပွင့်ဆိုင်အချစ်ဇလန်းတနည်းအားဖြင့်တော့ကျွန်တော်တို့ကကွန်ပယ်လုပ်တယ်ဆိုရင်နှစ်ခုပဲကွန်ပယ်လုပ်တာပေါ့နော်ခုကကြတော့ကျွန်တော်တုံးခုကိုကွန်ပယ်လုပ်မှာဆိုတော့ဟိုနာမည်လှလှလေးပေးလိုက်တဲ့တော့ပါဒါဆိုရင်ကျွန်တော်က Eco Flow ကထုတ်တဲ့ဈေးကွက်မှာရောင်းအောင်ဆုံး River 2 Pro နဲ့ Eco Flow ကထုတ်တဲ့အရောင်းအောင်ဆုံးထဲမှာပါတဲ့ model တစ်ခုဖြစ်တဲ့ Data 2ပါဒီပြင် Jaggery ထုတ်တဲ့ E1000 Pro ဒီ3ခုရဲ့တုံးပွင့်ဆိုင်အချစ်ဇလန်းကဘယ်လိုဖြစ်မလဲဆိုတာကျွန်တော်နဲ့တူတစ်ချက်ကြည့်ကြည့်လိုက်ကြမယ်ကဲဒါဆိုလို့ရရင်တော့ကျွန်တော်တို့ဒီတုံးပွင့်ဆိုင်အချစ်ဇလန်းလေးမှာဘသူတွေကဘလူတွေပြန်ပြီးတော့ဘလူအနိုင်နဲ့ပိုင်းသွားမလဲဆိုတာတော့ပြည့်တက်ကြည့်ပဲဆုံးဖြတ်ပေးရလိမ့်မယ်လို့တော့ကျွန်တော်ပြောချင်တယ်နော်ကျွန်တော်ကတော့ဒီတုံးပွင့်ဆိုင်အချစ်ဇလန်းလေးမှာကျွန်တော်ကတော့ဘလူခေါ်မလဲဒါ ida ပါတရားဆောင်တွေကတော့သူတို့အကဲဖြတ်ပြီးတော့ကောင်းဤဆိုဤဆိုတာကတော့ဘယ်ကောင်ကတော့ဘလို့အာသာချက်ရှိတယ်ဘယ်ကောင်ကတော့ဘလို့အာသာချက်တွေရှိတယ်ဆိုတာကိုတော့ကြည့်ရှုတဲ့ဗီဒီယိုကပဲကျွန်တော်ဆုံးဖြတ်ပေးသွားမှာဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်ပထမဆုံးအနေနဲ့ဆိုကျွန်တော်သူ့ရဲ့ဝက်ပေါ့ဝက်အနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ Eco Flow ရဲ့ River 2ကဝက်အနေနဲ့ဆိုကျွန်တော် 800 ဝက်လို့ခေါ်တာပေါ့တကယ်တုံးလို့ရတာကတော့ကျွန်တော်တို့က868ဝက်ဟာပါJaggery ကကြတော့ဝက်အနေနဲ့ဆိုရင်ကျွန်တော်1000ဝက်ဝက်ဟာဝအနေနဲ့ဆိုလို့ရှိရင်တော့1002ဝက်ဟာဝ Data 2 Data 2ကကြတော့ကျွန်တော်တို့ဝက်အနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့က1800တုံးလို့ရတဲ့ဝက်ဟာဝကကြတော့1024ဝက်ဟာဝကဲဒါဆိုလို့ရှိရင်ကျွန်တော်တို့က River 2 Pro ကviewer sign way ထွက်တယ် Jaggery ကလည်း viewer sign way ထွက်တယ် Data 2ကလည်း viewer sign way ထွက်တယ်ဒါဆိုရင်ဒီ3ခုလုံးက solar panel နဲ့အားတွင်းခြင်းကောတွင်းလို့ရတဲ့ component ပါလားဆိုတော့သူတို့3ခုလုံးမှာပါတယ်ဗျဒါဆိုရင်ကျွန်တော်တို့တုံးထားတဲ့ battery တွေကိုကျွန်တော်တို့တစ်ချက်ရှင်းကြည့်မယ်။ Eco Flow ရဲ့ River 2 Pro က LiPo 4ကိုတုံးထားတယ်။ Jaggery ကတော့ကျွန်တော်တို့ Lithium battery ကိုတုံးထားတယ်။ Data 2ကတော့ LiPo 4တုံးထားတယ်။ဟုတ်ပြီ။ဒါဆိုရင်အမားကန်အနေနဲ့ဘယ်လိုပြီးမှာလဲ။Eco Flow ရဲ့ River 2 series ပေါ့နော် River 2 Pro ကအမကန်9နှစ်
Jagri garo, generua, amage, three black two. Generu, petare, teta du garo, amagan in a swing, nane. That's what we mean. Well, how are we a ne ne garo? River du bruga, well, how are Konya Chowsashi, don't ya be all, generu, Jagri gar, well, how are 1002, well, how are yare. Teta du garo, amyazon of yolu yame. Wahawa ni ne solution, general 1024 wahawa, shalebia. Brand in a yaro, Jack Green, general eco blue garo, blue comle, Shin Lu yare, brand la lu, mayin, or Shin Lu yare, brema. Tabi me, brand the coon at the kuye, di south harebo, bawin at Nibinya, control of the so wedi garo, the coon at the coo, matu ya. Pegang what dale, pegang up, madaule, pegano aneje shile, pegano aneje meshi, bule surado, genoto tidi baba, bioburo, kede. Okay, that solution, don't have a mediri eriago, blue mediri emu, don't have a solution. Alongado, temperature yet dango, lue lue cucu, genoto blue comle, oh, absolubido, don't have a body medium yumahoo, absolute mem yam yam pime, did bomb you bear. Now we do a general safety ya solution there, to do the guard, to get to do, oh, blue comle, certificate you, oh, matuni the certificate yat hare, brandy bear, to get international brandy ball. Now check out a ballet so the Jack River PP, River Dubro WebPP, Teta Du WebPP, along our general EU market, total air, general EU socket in it, lare. Chinese socket, no? The river to broom also in shame also in Taisi component de barme, now with secret later output de barme, Pedology in general, the AC album in Nesuda to a dumb barme. Jagri Majaro, general Taisi output de barme, USB output de barme, general secret later DC output de barme, Pedology AC output in Nesuda to guard EU, Napa, EU socket, East Tendon, Napa barme. Data Duma solution, general Shima solution, general USB output to general Taisi about the palm, no? And now my solution, do you dig other jacket or do I now my solution, general AC what EU standard EU AC socket, label barme, being secret like that, DC output barme, be the solution, do got a poor my solution, general a pony pound out there, the AC fascia jayare, the wabames, the about barme, be the solution, be my fuse ball. Do got a commercial level, my daughter up to the fuse palme, be dolution or general the Arduino Yare, general the secret like that, if you get a solar, if you Arduino Yare about the palme. Eh, that's a lucian, do a design dolution, peg on up, bobido, la lelu me. A nigger gin or general, oh, blue comle, eco blue yet dress at her pongs and lia, do a the mayon, eh, general, oh, blue comle, Miku young Liu, do a dress at her baby. Now check up all the solution. Do a eco blue mass away. Do a the sakurin pure yard and neario. Do a ballot tale away. Oh, rubber clean it. Pompy tarebo no. Lele gugu penias, penama sakushi de sura madia mono. Pira lucian. Do a nachan qualu yard and neari mass solution. Do a loma city. Oh, blue comet eco blue ya city. Did you get happy there? Check regard or do a the sakuligu pure luce. Penyama sekulir itu terhalai surau, dua popot ini mereka tarai dia. Dah bermele, tuka popot ini tarai sobe me, hari ke sekul pihupu dua, kosi ma, sekul driver, tu ya sekul driver, bukan dua, bukan star lulu, ngarau lulu, cawang lulu, elu hamil lili dia, lutai ma masih. Pihup lulu yang lehau, lalu dua popot ini tarai, lutai pihup lulu, pihup siam masih le sekul. Design you or no, low tapi de a digar or loma design bono, loma do my solution, general lame young lady in it, the lacking lady asa, low tapi up to dead, do our gala nines or no crazy pitelu, crazy gala becu doare bono, fancy jare, design, fancy gala becu, doarebia. Okay, that solution or say no. Let's see, say no is a solution or general deal review long needed a chain at all. Don't say the year, the la, not on the saliva, no? Say no, in a solution.
River Do Pro ဝက်960နဲ့10ဝက်ဟာဝါရတဲ့ River Do Pro ကဈေးနှုန်းက23သိန်းနဲ့3000ပါ Jackery ရဲ့ဝက် 1002 ဝက်ဟာဝါထုတ်ထွက်တဲ့ကျွန်တော်တို့ Power Station ကတော့ဈေးနှုန်းအနေနဲ့ဆိုရင်28သိန်းနဲ့9000ပါဒေတာ2ကတော့ကျွန်တော်တို့ဝက်ဟာဝါအနေနဲ့ဆိုရင် 10024 ဝက်ဟာဝါထွက်မယ်ဈေးအနေနဲ့ဆိုရင်တော့33သိန်းနဲ့9000ပါဒါဆိုလို့ရှိရင်တော့ဈေးနှုန်းအရဆိုလို့ရှိရင်ဘယ်ကောင်ကအားတာချက်ရှိလဲဈေးနှုန်းအားတာချက်ရှိတယ်ဈေးနှုန်းကတတ်တာတယ်ကိုသုံးမဲ့ဟာကဝက်ဟာဝါအနေနဲ့ဆိုဘလို့ဟာမျိုးကိုရချင်တာလဲဒါမှမဟုတ်လို့ရှိရင်လည်းကိုကဘလို့ brand မျိုးကိုတုံးချင်တာလဲဆိုတာဒါဆိုရင်ကဲကျွန်တော်တခုပြောဖို့ကြံခဲ့တာကဒီ eco flow ပဲဖြစ်ဖြစ်ကျွန်တော်တို့ jaggery ပဲဖြစ်ဖြစ်ကျွန်တော်တို့ authorized service center ရှိပါတယ်ဒီအတွက်ကျွန်တော်တို့တခုခုဖြည့်လို့ရှိရင်ဘာမှဘယ်လိုခေါ်မလဲဘယ်တွားရမလဲဘယ်လာရမလဲဆိုတာမျိုးဘာမှစိုးရင်စရာမရှိပါဘူးနောက်တစ်ချက်ကတော့ဘာလဲဆိုလို့ရှိရင်ခုနကျွန်တော်ပထမကနေဦးပြောတို့လိုပဲပိတ်တဲ့ချိန်နဲ့ရောင်းစားရင်တော့အကုန်လုံးကတော့ဈေးတူတူပါပဲတူထဲမှာပါတဲ့နည်းပညာပေါ့ software တွေနဲ့ control လုပ်လို့ရတယ်ကျွန်တော်တို့ဒီဟိုမှာ jaggery ဆို jaggery software နဲ့ control လုပ်လို့ရတယ် eco flow ဆို eco flow software နဲ့ control လုပ်ရတယ်တူတို့ရဲ့အဓိကကတော့ battery management တွေကောင်းတယ်ပြီးတော့လို့ရှိရင်ကျွန်တော်တို့ safety ပေါ့ safety ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ AC ထက် DC က ND ရဲ့အရင်များလို့ပါအဲ့တော့ safety certificate မရထားတယ်ကျွန်တော်တို့ဟိုပုံမှန် commercial က brand တွေဒါမှမဟုတ်လို့ရှိရင်လည်းကိုယ်ပါနံကိုအဆင်ပြေတယ်လို့connection လောက်ထားတဲ့ပြီးတော့လို့ရှိရင်ဒီဘယ်လိုခေါ်မလဲအဆင်ပြေတယ်လို့တုံးထားတဲ့ဟာတွေကဟိုဘယ်လိုခေါ်မလဲ AC ဆိုတာကမီးကြောင်းမီးကြုံနှစ်ကြိုးတော့ကင်လိုက်လို့ရှိရင်ဓာတ်ပဲလိုက်မှာဓာတ်လိုက်ပြီးသပင်းလေးထောင်းမယ်ကင်တဲ့လူပဲဓာတ်လိုက်မှာအဲ DC တွေကြတော့အဲ့လိုမျိုးမဟုတ်ဘူးသူကဒီလျှက်စက်ကိုလိုထားတာဖြစ်တဲ့အတွက်အချိန်အခါမျိုးပေါက်နိုင်တယ်တကယ်လို့ safety မဖြစ်တဲ့ဟာမျိုးတွေပေါ့နော် certificate မရထားတဲ့ဟာမျိုးဆိုအုံတိုင်းကွန်းပေါက်ပြီဆိုရင်ဖြစ်လာတဲ့အကျိုးဆက်ကအရှမ်းကိုပဲ risk များပါတယ်ကဲဒါဆိုလို့ရှိရင်တော့တုံးမယ်ဆိုရင်တော့ brand tag ကိုတုံးပါတကယ် certificate ရထားတဲ့ brand တွေကိုတုံးပါဒါဆိုလို့ရှိရင်ကျွန်တော်တို့လူချင်းမင်းတို့အနေနဲ့ specification အနေနဲ့သူတို့ရဲ့ဒီခုနလိုမျိုးပေါ့အဲ့ဒီအချက်လက်တွေကိုကျွန်တော်ဒီ comparison လောက်သွားပြီဆိုတော့ဒီတုံးပွင့်ဆိုင်အချက်ဆက်လမ်းမှာဆိုလို့ရှိရင်တော့ဘသူကဘသူကိုရွေးချယ်မလဲဆိုတာတော့လူချင်းမင်းတို့ရဲ့ဆုံးဖြတ်ချက်ပဲဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်